อันนั้นหรืออันนั้นหรือจ่าเดี๋ยวมันมาเกิดอะไรสิเดี๋ยวมันย่าที่เนี่ยคนยืนไม่ยาวเว้ยเนี่ยบางมันพูดเอาตัวจิ้มอะไรหรืออะไรด้วยช่อว่าอะไรดิมาเกิดอะไรดิสิเดี๋ยวมันเนาะแต่แม่ยังกูต้องได้จีจ่าหรอยังอันนั้นจีเดี๋ยวมันมาบอกแต่แม่จันโอเล่อันนั้นสิเดี๋ยวลูกาเดียวบ้างจันโอเล่เปลี่ยนชื่อมือเสมอจันโอเล่ชิดเดียดูเลยจันโอเล่นามาสิยาเม่พี่ตัวนั่นคือว่าจันโอเล่ปุ่มมาเม่ไอ้ตัวลูกาเม่ลูกนู้นเนี่ยเ
နေပဲဟုတ်တယ်အမပြောမှန်တယ်ကျွန်တော်အတားကြောင့်တချို့ရာလေးတွေကလွဲချော်ဝါးတာလေးတွေမှားခဲ့တာလေးတွေရှိတယ်ပေါ့နော်တချို့ရာလေးကဗမုတ်တဲ့ဟာလေးတခုပေါ့အတားနဲ့မာနာနဲ့တူလားမတူလားအဲ့လိုပေါ့နော်မာနာလို့လို့အတားလို့လို့ဂျားထဲမှာတခုတွေအဲ့လိုမျိုးလောက်ခဲ့မိလို့ဟိုရာတဲ့နဲ့အခွင့်အရေးတွေမရဘဲနဲ့ဘာမှမဟုတ်တော့သူကကြည့်မိလိုက်လို့အဲ့လိုအခွင့်အရေးဆုံးရှုံးခဲ့တာလေးတွေရှိတယ်ပြောနည်းနည်းဘွားမှာမှားခဲ့တာလေးရှိရပါတော့ဒါပေမဲ့အဲ့အမားလေးတွေကပြန်ပြင်ဆင်လို့ရတဲ့အမားလေးတွေဆိုတော့အခုတော့စ조사ပြီးတော့ပြင်ဆင်ပါတယ်ဒါပေမဲ့ယုံကြည်မှုတစ်ခုကတော့ဘသူပုံမှာမဆိုပြန်တီဆောက်ရတာပါနော်ဟုတ်ကျွန်တော်ကအမားကိုမှားတယ်လို့တတ်မှတ်တယ်ဒါပေမဲ့အဲ့အမားကိုကျွန်တော်ချက်ချင်းပြင်တယ်ပြီးအဆိုးဖြစ်ခဲ့တဲ့ဟာတွေထဲမှာပြန်ကြည့်တယ်အဆိုးထဲနေကျွန်တော်အကောင်းကိုရှာတယ်ပေါ့နော်အကောင်းကိုရှာပြီးတော့တက်နိုင်တဲ့လောက်ဟိုဟိုအဲ့လိုမျိုးဟိုအကောင်းကိုပြန်조사တဲ့ခါမှာအရင်ကတော့ပိုးဆိုးပတ်ဆက်ကြီးမှားခဲ့တာတွေတော့ဒီနေ့ဒီချိန်ထိတော့မရှိဘူးပေါ့နော်ဒါပေမဲ့ဇက်ပဲချင်းဖြစ်လာမလဲတော့မသိဘူးပြောရတာလေနမိတ်ကတော့မကောင်းဘူးဒါပေမဲ့ဟိုလူဆိုတာကစကားအကုန်ပြောလို့မရဘူးဆိုတာရှိတယ်လေအဲကြောင့်မို့လို့အခုချိန်ထိတော့အေးဆေးပါပဲအကူကိုတန်းကအတကြီးတဲ့တဲမှာမပါဘူးဒါပေမဲ့လူဆိုတဲ့အတိုင်းအတာတစ်ခုမှာတော့အတတော့ကိုစီတော့ရှိတာပေါ့နော်ဒါပေမဲ့အရင်ကကိုသုံးသက်ကြီးတော့အရင်အတကြီးတဲ့တဲမှာတော့မပါဘူးဒါပေမဲ့ကျွန်တော်လည်းအတရှိတဲ့လူသားတစ်ယောက်ပါအဲဆိုရင်အခုချိန်မှာကိုရဲ့ပျော်ရွှင်မှုအစ်မပါလေကျွန်တော်ရဲ့ပျော်ရွှင်မှုအစ်မကျွန်တော်ချစ်တဲ့သူတွေကျွန်တော်အနာမှာရှိရမယ်ပြီးတော့နောက်တစ်ခုကကျွန်တော်ပုံမှန်ပဲပုံမှန်တွေ့အဲ့တော့အလုံးလောက်ရမယ်အလုံးနှုံးနဲ့လက်နဲ့ပြက်လို့မရအောင်အဲ့တော့ကျွန်တော်ရဲ့ပျော်ရွှင်မှုကအလုံးနဲ့ကျွန်တော်မိသားစုဟုတ်ဒီအတ္တကံပါဆိုတာကျွန်တော်ဟိုပါပေါ့နော်ဟိုအတ္တတည်းရဲ့ကံပါကိုရောက်နေတဲ့အဲ့လိုဇက်ဖရိန်မျိုးပေါ့နော်ပြီးတော့ကျွန်တော်ကအဲ့လိုမျိုးအမေချစ်သားလေးအမေချစ်သားလေးကိုမှအဲ့လိုမျိုးပြောပါအဲ့လိုမျိုးမဖြစ်တဲ့နာလေးဖြစ်အထင်လွဲမှုလေးဖြစ်အဲ့လိုမျိုးပြိတက်ကိလိကိလိဖြစ်မဲ့ character မျိုးလေးပါခင်ဗျာဟုတ်ဒီစကားလေးကကောင်းပါတယ်ကောင်းပါတယ်ဆိုတာလေးဟိုဒါ drama အကြီးလည်းဖြစ်တယ်ပြီးတော့ဒါလူတစ်ယောက်ကိုအပေါ်ယံကြည့်ပြီးတော့ဆုံးဖြတ်လို့မရဘူးအဲ့အပေါ်ယံကြည့်အများကြီးမှားဝါနိုင်တယ်ဗောနော်ဒုက္ခတွေလည်းရောက်သွားနိုင်တယ်ပြီးတော့နစ်နာမှုတွေဆုံးရှုံးမှုတွေအများကြီးဖြစ်နိုင်တယ်ဆိုတဲ့ဟာမျိုးလေးကိုပေးတာအတွက်ကြောင့်မလို့အရန်ကောင်းပါတယ်ပြီးတော့ low man item တွေကလည်းဟိုလိုဂျားချပြီး low man item တွေရှိတယ်ဟိုမင်းသမီးတွေဟိုပါဆိုလို့ရှိရင်လည်းမက်ခိုင်နေဝေရောမက်မေမြင့်မို့ရောညီမလေးဝေလာရီရောဆိုလို့ရှိရင်သူတို့ low man item တွေကတော်တော်ကြီးတယ်ဗောနော်ကျွန်တော်လောက်ရမယ်ဆိုတဲ့ဟာတော့တို့နဲ့ရှိရင်ဘာမှမဖြစ်ဘူးဆိုတော့အဲတို့ဂျားလေးထဲမှာဒေါ်မန် item လေးတွေရှိတဲ့ခါကြတော့အဲတော်တော်ကြိုးစားပါမှာပြီးတော့ဆရာဝင်းဆိုရလဲဒါကျွန်တော်ရဲ့ဆရာအရင်ခေါက်ခေါက်ဖြစ်တယ်ကျွန်တော်ဇလန်တွေပထမဆုံးရိုက်တဲ့ပြားကြီးရိုင်ဆိုလို့ရှိရင်ဒါဆရာရိုက်ပေးခဲ့တဲ့ကားပဲဖြစ်တဲ့အတွက်ကြောင့်မလို့ဆရာနဲ့အရန်ကိုစုံညီခဲ့တာ2018တည်းမစုံတော့ဘူးဆိုတော့19206နှစ်ရှိပြီ6နှစ်ရှိမှဆရာနဲ့ပြန်စုံတဲ့ကားလေးဆိုတော့အရန်လည်းရင်ခုန်ပြီးတော့အရန်ကိုပြောနေပါခင်ဗျဟုတ်အဲဒီကားလေးကိုကျွန်တော်ကျိုးသားပါမယ်ဇက်လေးကလည်းဒီအတ္တကံပါဆိုတဲ့ဇက်ကအရင်ကောင်းပါတယ်အဲ့တော့ကျွန်တော်ပြိတ္တကြီးချိန်ပြရကြုံနဲ့အောင်ကျိုးသားပါမယ်ခင်ဗျာဒီကားလေးဟိုယုံတင်တဲ့အခါမှာလည်းပြိတ္တကြီးလာရောက်ကြည့်ရှုအားပေးဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာကျေးဇူးပါ